ตาลิซอบาดิกินิจูไลลา20เนี่ยนี่นรินทราตะทินฐานะเยนาวซงยาชิทาเรตะทินတွေကိုကျမမျက်နှာခင်ကတင်ဆက်ပေးတော့ပါမရှင်ဒီကနေ့တင်ဆက်ပေးမယ့်တင်တွင်တွေကတော့ရန်ပြည်မြို့မှာနေအိမ်နဲ့ထမင်းဆိုင်ဖျက်ဆီးခံလိုက်ရပြီးတရားပါအစွေးခံထားရသူမျိုးကိုပထမဆုံးအကြိမ်ရုံးထုတ်တဲ့တင်ပေါတော်မြို့နေကငပြည့်တဲ့ကြေးရော်မှာခလေးနှစ်ယောက်ရင်းနှစ်တည်ဆုံးခဲ့တယ်ဆိုတဲ့တင်ရခိုင်ကစစ်ပီးဆောင်စခန်းတွေမှာထောက်ပံ့မှုတွေကန့်သက်ခံထားရလို့အမျိုးသမီးအများစုတို့ဟာလစီတုံးပစ္စည်းတောင်ဝေမတုံးနိုင်တဲ့အထိအခက်အခဲဖြစ်နေကြရတဲ့ဆိုတဲ့သတင်းစားတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့ပါမယ်ရှင်စစ်ကောင်စီရဲ့ဆောက်လုပ်ရေးဝန်ကြီးဌာနပိုင်မြေနေရာမှာကျူးကျော်ထားတဲ့ဆိုတဲ့ဆွဆွေးချက်နဲ့နေအိမ်နဲ့ထမင်းဆိုင်ဖျက်ဆီးခံရပြီးတရားပါအစွေးခံထားရတဲ့ရန်ပြည်မြို့ကထမင်းဆိုင်ပိုင်ရှင်တယောက်တို့ကိုဇူလိုင်လ21ရက်နေ့ကရန်ပြည်မြို့နေတရားရုံးမှာပထမဆုံးအကြိမ်ရုံးထုတ်ခဲ့တယ်လို့သိရပါတယ်။အဲ့ဒီလိုရုံးထုတ်ခဲ့ပေမဲ့တစုံတရာစစ်ဆေးတာတွေမရှိခဲ့ပေ။လာမယ့်ဇူလိုင်လ26ရက်နေ့ကိုထပ်ပြီးရုံးချင်းချင်းဆိုလိုက်တယ်လို့မိသားစုဝင်တွေကပြောပါတယ်။ရန်ပြည်မြို့အမှတ်3ရပ်ကွက်ကဥအောင်လွင်နဲ့ဥမောင်တန်းထေးခွာမောင်ဘောတို့ဟာထောင်ဒဏ်3နှစ်အထိအမိန့်ချမှတ်နိုင်တဲ့အိမ်ဥပဇာပုံမှန်ကိုတည်နဲ့အမှုဖွင့်ခံထားရတာပါဥအောင်လွင်ဟာအစာရင်ရောဂါခံစားနေရပြီးဥမောင်တန်းထေးခွာမောင်ဘောကလည်းစိတ်ပုံမှန်မဟုတ်တဲ့အခြေအနေဖြစ်နေလို့ဇူလိုင်လ18ရက်နေ့ကနေစလို့အပြင်မှာဆေးကုသခွင့်ရထားတယ်လို့မိသားစုဝင်တယောက်ကပြောပါတယ်ဆောက်လို့ရေးဝင်ကြီးဌာနကအဲ့ဒီအိမ်နဲ့ထမင်းဆိုင်ကိုနီးနီးရကျူးကျော်ရေးဆိုပြီးပြီးခဲ့တဲ့ဇူလိုင်လ3ရက်နေ့ကရေးမိသက်စီပင်ဆောက်လို့ရေးစားရေးဌာနဆိုင်ရာတွေကအင်အား100လောက်နဲ့အင်အားသုံးဖြူဖြတ်ခဲ့တယ်လို့မိသားစုဝင်တွေကပြောပါရယ်ဇူလိုင်လ4ရက်နေ့နောက်နေ့မှာလမ်းဦးစီးဌာနရဲ့ဦးစီးအရာရှိဦးငင်းချမ်းကတရေလိုလိုပြီးအစိုးရအင်အားဥပဇာနှင်ထုတ်ချင်းအဲ့ဥပဒေပုံမှန်ကိုတင်နဲ့ရန်ပြည်မြို့မှရေးစခန်းမှာသူတို့နှစ်ယောက်ကိုအမှုဖွင့်ခဲ့တယ်လို့သိရပါရယ်လွန်ခဲ့တဲ့2015ခုနှစ်ကလေအဲ့ဒီနေအိမ်ပိုင်ရှင်ဟာဒီချမ်းမြေကိစ္စကြောင့်တရားစွဲခံခဲ့ရပြီးတရားလိုဖြစ်တဲ့ဆောက်လို့ရေးဝန်ကြီးဌာနကပိုင်ဆိုင်ကြောင်းအထောက်အထားမပြတ်နိုင်ခဲ့လို့တရားရုံးကပြေချခဲ့ပြီးဖြစ်တယ်လို့လည်းသိရပါပါရှင်။ပေါတော်မြို့နေကငပြည့်တဲ့ရော်မှာဇူလိုင်လ20ရက်နေ့ကခလေးနှစ်ယောက်ဘောလုံးကစားနေရင်းကနေရေပြင်းနေတဲ့ကျင်းသေးကိုအဲ့ဒီခလေးနှစ်ယောက်စလုံးပြုတ်ကြပြီးရေနစ်တည်ဆုံးခဲ့တယ်လို့သိရပါပါရှင်။တည်ဆုံးသွားရသူနှစ်ယောက်ကတော့ငပြည့်တဲ့ကြေးရော်ကအသက်73နှစ်အရွယ်လေးတန်းကျောင်းသားမောင်ကြီးချမ်းနိုင်နဲ့တရွာရင်းမှာနေတဲ့အသက်78နှစ်အရွယ်မောင်အောင်စွန်းဝင်းတို့ဖြစ်ကြပါရယ်အဲ့ဒီနေရာမှာရည်အဖြစ်ဖြစ်နေတဲ့ကျင်းတစ်ခုသေးကိုဘောလုံးကြတော့လို့တယောက်ကဆင်းစီရင်လူပါရည်သေးကိုပြုတ်ကြတော့ရတဲ့အတွက်နောက်တယောက်ကလိုက်ကေရာကနေနှစ်ယောက်စလုံးရင်းနှစ်တည်ဆုံးခဲ့ရတာဖြစ်နိုင်တယ်လို့ယောသားတယောက်ကပြောပါရယ်သူတို့နှစ်ယောက်စလုံးဟာမိုးရှုပ်တဲ့အထိအိမ်ကိုပြန်မရောက်လာလို့ယောသားတွေကလိုက်ချာရင်ယင်းနစ်တည်ဆုံးနေတဲ့ရုပ်အလောင်းတွေကိုအဲ့ဒီနေ့ည၈နာရီလောက်မှာတွေ့ရှိခဲ့ရတာဖြစ်တယ်လို့အဲ့ဒီယောသားကပြောပြပါရယ်။သူတို့နှစ်ယောက်စလုံးကိုအဲ့ဒီနေ့ည၈နာရီလောက်မှာညာရင်းရှိမဲတကြိုလိုက်ကြတယ်လို့သိရပါရှင်။ရခိုင်ကစစ်ပီးချောင်းစခန်းတွေမှာစစ်ကောင်စီနဲ့နိုင်ငံတကာအဖွဲ့အစည်းတွေကထောက်ပံ့မှုတွေကန့်သက်ထားတာမို့အမျိုးသမီးအများစုတို့ဟာလားစီတုံးပစ္စည်းတွေတောင်ဈေးကြီးနေလို့ဝေးမတုံးနိုင်တဲ့အထိခက်ခဲဖြစ်နေကြရတယ်လို့စီပီးချောင်းအမျိုးသမီးတွေကပြောပါရယ်။အတွက်တော့လူလောက်မရှိပါဘူး။လူလောက်မကိုယ်မှာပြည့်စည်တယ်လို့ရင်းလေးဝေဖို့ပိတ်ဆံလည်းမရှိဘူး။စစ်ကောင်စီဘက်က2022ခုနှစ်ကလေးကနေထောက်ပံ့နာရီရဲ့ဆိုင်းထားရတဲ့အတွက်အခုလိုအခက်အခဲတွေဖြစ်နေကြရတာလို့ပြောကြပါရယ် WFP ကစီပီးချောင်းတယောက်ကိုငွေကျပ်15,000ကျပ်ထောက်ပံ့ပေးထားပြီးကုန်စည်နှုန်းကြီးမြင့်နေတဲ့အချိန်မှာနေ့စဉ်စားတောက်ဈေးကိုပဲအဓိကထားဖြည့်ရှင်းနေကြရတာပါအမျိုးသမီးလားစီသုံးတာမန်တစ်ထုပ်ကိုအရင်က700ကနေ1000ကျားရှိခဲ့ပေမဲ့လက်ရှိမှာတော့ငွေကျပ်1800အထိဈေးတွေတက်နေလို့ဝေသုံးဖို့အခက်အခဲတွေဖြစ်နေကြရတာလို့ပြောကြပါရယ်။ကျောက်တော်မျိုးနေကတောင်မင်းကလာစစ်ပီးချောင်းစခန်းကအမျိုးသမီးတယောက်ကတော့ကုန်စည်နှုန်းတွေမြင့်တက်နေချိန်မှာလစီသုံးပစ္စည်းတွေဝေသုံးဖို့အခက်အခဲဖြစ်နေရတယ်လို့ပြောပါရယ်။ဒါအပြင်စစ်ပီးချောင်းစခန်းတွေကရေချိုးဆောင်တွေဟာမိုးခါမှုနိုင်တဲ့ကြောင့်ပျက်စီးသွားရလို့အမျိုးသမီးတွေအတွက်ရေချိုးဆောင်တွေပြင်ဆင်ပေးစီလိုတယ်လို့မရာဦးမျိုးနေကစင်ပေါ်ကိုင်းစစ်ပီးချောင်းစခန်းကစစ်ပီးချောင်းသူတယောက်ကဆိုပါရယ်။ရခိုင်ပြည်နယ်မှာစစ်တပ်နဲ့ရခိုင်တပ်တော် AA တို့လင်းနစ်တာတိုက်ပွဲအတွင်းစစ်ပီးချောင်းသူဥယျာဉ်2000ကျော်အထိရှိခဲ့ရကနေလက်ရှိမှာတော့စစ်ပီးချောင်းဥယျာဉ်6000ကျော်ရှိနေသေးတယ်လို့အရက်ဖက်အဖွဲ့အစည်းတွေရဲ့စည်းရင်းတွေအရသိရပါတယ်ဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးတော့ပါမယ်
ပြည်ပြင်းပြင်းမြောက်ဝတီမြို့နေထေကစစ်ကောင်စီတည်းရဲ့လက်ခတ်တောင်တာဝါတိုင်းစခန်းကုန်းကို KNL နဲ့ပူးပေါင်းတပ်တွေကဇူလိုင်လ21ရက်နေ့မနေ့ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးအဲ့ဒီစခန်းရဲ့တောင်ကျောတစ်ခုလုံးကိုပါထိ ंछ ုပ်ထားနိုင်ပြီလို့ Cobra Colon တက်ခွေးလေးကထုတ်ပြန်ထားပါတယ် KNU KNL တပ်မဟာ6 Cobra စစ်ကြောင်းတီကျတိနဲ့စစ်ကြောင်း Federal Wing စားရီပူးပေါင်းတပ်ဖွဲ့တွေဟာဇူလိုင်လ20ရက်နေ့မနေ့6နာရီကစတင်တိုက်ခိုက်ခဲ့ရမှာနောက်တနေ့ဇူလိုင်လ21ရက်နေ့မနက်6နာရီမှာတင်ပိုက်နိုင်ခဲ့တယ်လို့ Cobra Colon တက်ခွေးလေးရထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဲ့ဒီတိုက်ပွဲထဲမှာစစ်ကောင်စီတပ်ရဲ့ခမာယာ118နဲ့ခလာယာ8ကအသေးဆုံးထိခိုက်ခဲ့တာတွေရှိပြီးစီးရင်အတိအကျကိုတော့မသိရသေးသလိုတော်လန်ရေးကူပေါင်းအဖွဲ့ဖက်က6ယောက်တန်ရာရခဲ့တယ်လို့ဖော်ပြထားပါတယ်။စစ်ကောင်စီတပ်ရဲ့အဲ့ဒီစခန်းထဲကနေဆက်တွေ့ရေးဆက်တွေ၊တနက်တွေ၊မိုင်းတွေ၊ကြီးစံတွေ၊စားရီလက်နက်ခေယမ်းတွေအများပြားသိမ်းဆည်းရမိခဲ့တယ်လို့လည်းသိရပါတယ်။ထိုင်းနိုင်ငံကရွေးကောက်ပွဲအနိုင်ရမူဖော်ဝပါတီဟာအစိုးရတစ်ဖွဲ့စည်းဖို့အတွက်မဟာမိတ်ဖြစ်တဲ့ဖွဲ့ထိုင်းပါတီကိုထောက်ခံသွားပြီလို့ပြောကြားလိုက်ပါတယ်။ဇူလိုင်လ23ရက်နေ့ကလွတ်တော်နေ့ရက်လုံးရေးဝင်ကြီးချုပ်မေပေရွေးချယ်ပွဲမှာပီတာကိုအထက်လွတ်တော်အမတ်တွေကထောက်ခံပြီးမပေးခဲ့ကြလို့ပီတာရဲ့ဝင်ကြီးချုပ်ရွေးချယ်ခံမှုခြုံငင်ခဲ့ရပါတယ်။ဇူလိုင်လ19ရက်နေ့ကဝင်ကြီးချုပ်လောင်းနေရာကိုထပ်ပြီးမေပေဖို့ပြင်ဆင်နေတဲ့အချိန်မှာပဲအခြေခံဥပဒေခုံရုံးကပီတာဟာ ITB Media ကုမ္ပဏီမှာရှယ်ယာရီပိုင်ဆိုင်ထားရဆိုတဲ့စစ်ဆွေးချက်ကိုကြားနာဖို့လက်ခံလိုက်တဲ့အတွက်လွတ်တော်အမတ်အဖြစ်ကနေဆိုင်းငံ့ခံခဲ့ရတာပါ။လာမယ့်ဇူလိုင်လ28ရက်နေ့မှာဘူဖော်ဝပါတီကဝင်ကြီးချုပ်နေရာအတွက်အရွေးမခံတော့ပြီးမဟာမိတ်ပါတီဖြစ်တဲ့ဖွေးတိုင်းပါတီကတင်သွင်းတဲ့ဘေးဝင်ကြီးချုပ်လောင်းဝမဆိုးထောက်ခံသွားမယ်လို့ဘူဖော်ဝပါတီရဲ့အတွင်ရေမုံရှီထာဝတ်တူလာထွန်ကပြောထားတာပါ။ပီဂရက်မီလာဆလီယန်ရဲ့ရွေးကောက်ပွဲမှာပီတာရဲ့မူဖော်ဝပါတီကအောက်လွတ်တော်အမဲ့နေရာ900အထိက152နေရာအနိုင်ရပြီးမဟာမိတ်ပါတီဖွေးတိုင်းပါတီက140နေရာအနိုင်ရခဲ့ပါတယ်။လွတ်တော်မှာအမဲ့နေရာ950ရှိပြီးအလုံးဟာဝင်ကြီးချုပ်ပရာယုရဲ့စစ်တပ်ကနေခံထားသူတွေဖြစ်ကြပါတယ်။မူဖော်ဝပါတီရဲ့ဘရင်စနစ်ပြည်ပြင်ပြောင်းလဲရေးမူဝါဒကြောင့်အထက်လွတ်တော်အမဲ့တွေဟာပီတာကိုမီမပေးပေးနေကြတာဖြစ်ပါတယ်။နရီဇရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျွန်တော်နရီဇရာကထုတ်လွှင့်တဲ့သတင်းတွေကို www.narizara.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရီဇရာရုပ်သံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။